Alo mình là ba MITDC còn mình đã tên cho này cho số bài cho nó đi cả lắm mà bọn nó cho nó xin mà tên làm tên này để trong tụi trong ta rồi cho nó đi online cái này đó đi này tên hiện tại khu cho nó tên page hiện bài đấy cho nó đi MITDC còn mình đã tên mà tên này để trong tụi trong ta rồi đi cái đi tên hiện tại liệu cho nó lưu page đã bị bài đấy cho nó đi cái đi này mà MITDC còn mình đã tên trong số đấy YouTube channel của subscribe မလုပ်ရသေးတဲ့ကျောင်းသူကျောင်းသားတွေက subscribe လေးအရင်လုပ်ပေးဖို့လိုပါတယ်ဒီသင်ခန်းစာတွေကိုကျွန်တော်တို့ကနေပြီးတော့လေ့လာလို့အဆင်ပြေတယ်ဆိုရင် like and share လေးဖြင့်အပ်ပေးပါနော်ကြည့်တာဆိုရင်တော့အခုဒီသင်ခန်းစာကိုဒီမှာစတင်လို့ရပြီဖြစ်ပါတယ်ကျွန်တော်တို့တွေဒီ Adobe After Effects ကိုဝင်လိုက်မယ် Adobe After Effects ကိုဝင်လိုက်ပြီဆိုရင် project အသစ်တစ်ခုလုံးမှာဖြစ်တဲ့အတွက် composition new composition တစ်ခုယူပါမယ် new composition မှာနာမည်ရေးပါမယ် CC/effect new composition name ပေါ့နော် CC slant effect ဆိုပြီးတော့ SLANT slant EFFECT effect ပေါ့နော် CC slant effect ဆိုပြီးတော့နာမည်ပေးပါမယ်ဒီ channel setting လေးတွေကတော့ကျွန်တော်ဒီနေရာမှာ duration ကိုကြတော့0.5 second ပဲထားပါမယ်ပြီးရင် okay နှိပ်ပါမယ်ဒါဆိုရင် composition တစ်ခုရတော့ဖြစ်ပါတယ် composition တစ်ခုရတော့ဆိုတော့အဲ့နေရာမှာကျွန်တော်တို့ကနေပြီးတော့ဒီ footage တွေကိုထည့်ပါမယ် footage ထည့်မှာဖြစ်တဲ့အတွက်ပေါ့နော်ဒါဆိုရင်ဒီနေရာမှာdouble click နှိပ်မယ် double click နှိပ်ပြီးတော့ကျွန်တော်တို့ရနေပြီးတော့ footage တစ်ခုယူမယ်ပေါ့နော်ဒီ file လေး3 file ပေါ့နော်အဲ့ဒါလေးကို import နဲ့ထည့်လိုက်ပါမယ် import နဲ့ထည့်လိုက်တယ်ပြီးရင်ကျွန်တော်တို့ကနေပြီး single composition ပေါ့နော် okay ပေးပါမယ်နော်ဒါဆိုရင်ကျွန်တော်တို့ကနေပြီးတော့ single composition တစ်ခုယူလိုက်တယ်ဒါပေါ့နော်ဒီထဲမှာဒီဘက်မှာကြတော့ဒါ CC slant effect ပေါ့နော် CC slant effect ဆို composition တစ်ခုယူလိုက်တယ်ဒါကြတော့သူကသူ original ဒီ composition တစ်ခုယူပေးတာပေါ့နော်ကျွန်တော်တို့ဒါကို CC slant effect နဲ့ပဲ composition ကပဲအလုပ်လုံးမှာဖြစ်တဲ့အတွက်ဒီ grass png ကိုမယူဘူးပေါ့နော်ဒီဟာကိုမလို့သူ့ကို delete လုပ်လိုက်မယ် delete လုပ်လိုက်တော့ဒီနေရာလေးမှာကျွန်တော်တို့ကနေပြီးတော့ဒီမှာ folder လေးအထည့်ကိုဆွဲထည့်လိုက်မယ်CC slant လို့ပဲနာမည်ပေးလိုက်ပါနော် CC SLANT slant CC slant effect ပြီးရင်ဒီ file 3 file ပေါ့နော်ဒီ png file 3 file ကိုဆွဲထည့်လိုက်မယ်ဆွဲထည့်လိုက်ပြီးတော့ကျွန်တော်တို့ကနေပြီးတော့ဒီဟောပေါ့နော်ကောင်မလေးပုံကိုအောက်မှာရှာမယ်ကောင်မလေးပုံကိုအောက်ဆုံးကိုရှာလိုက်မယ်ပြီးရင် keyboard ပေါ်က S ကိုနှိပ်ပါမယ် keyboard ပေါ်က S ကိုနှိပ်ပြီးရင်တော့ကျွန်တော်တို့ကနေပြီးတော့သူ့ကိုလိုတဲ့ site ကိုအကြီးသေးလုပ်လို့ရပါတယ် keyboard ပေါ်က S နဲ့နေပြီးတော့နှိပ်ပြီးတော့ပေါ့နော်site အကြီးသေးကိုဒီမှာဆွဲလို့ရတယ်သိမယ်ကြီးမယ်ပေါ့နော်အဲ့ဒါကြတော့ keyboard ပေါ်က S နဲ့နေပြီးတော့နှိပ်တာဖြစ်ပါတယ် keyboard ပေါ်က S ကိုနှိပ်လိုက်ရင်ဒါလေးပေါ်လာမှာဖြစ်ပါတယ် scale ပေါ့နော်ပြီးရင်တော့ကျွန်တော်တို့ကနေပြီးတော့ဒီ grass ကိုမိမိတို့လိုချင်တဲ့နေရာမှာရွှေ့လို့ထားပါမယ်ကိုလိုတဲ့နေရာမှာပေါ့နော်ရွှေ့ထားပေးမယ်ဒီနေရာလေးတွေမှာရွှေ့ထားပေးမယ်ပေါ့နော်ဒီနေထားလေးရပြီပြီးတော့ဒီ anchor point ကိုလည်းကျွန်တော်တို့ကဒီနေရာမှာထားရင်လေးရသလို anchor point ကိုအောက်ခြေမှာထားလို့လေးရတယ်ဒီဘက်က anchor point ကိုလည်းအောက်ခြေမှာထားမယ်ဒီနေထားလေးထားမယ်ပေါ့နော်ပြီးရင်အခုဒီအနေထားမှာဆိုရင်သူကတက်ဝင်လှုပ်ရှားမှုဟာတခုမှမပါဘူးအဲ့ဒါကိုကျွန်တော်တို့ကနေပြီးတော့တက်ဝင်လှုပ်ရှားမှုဖြစ်အောင်ဖန်တီးရမှာပေါ့နော်တက်ဝင်လှုပ်ရှားမှုရှိအောင်ဖန်တီးမှာဖြစ်တဲ့အတွက်ဒီ tall grass ဆိုတဲ့ဟာလေးပေါ့နော်ဒီမှာအဖွင့်ပိတ်လေးလုပ်ကြည့်မယ်ဒီဘက်မှာ tall grass တစ်ခုရှိမယ် grass png တစ်ခုရှိမယ်ဒီဘက်ကအဖက်မှာကျွန်တော်ဒီဘက်ကမြက်ပင်လေးတွေကိုကျွန်တော်ကအဖက်တစ်ခုထည့်မှာဖြစ်တဲ့အတွက် keyboard ပေါ်က shift key ရဲ့ space bar ရဲ့နှိပ်လိုက်မယ်အဲ့နေရာမှာ cc slant effect ဆိုပြီးတော့ရိုက်ထည့်လိုက်မှာပေါ့နော် cc slant effect ပြီးရင်ကျွန်တော်ကနေပြီးတော့အဲ့နေရာမှာဝင်လိုက်မယ်effect ကိုထည့်ဝင်မယ် cc slant effect cc slant effect မှာကျွန်တော်ကနေပြီးတော့ဒီကောင်ကို time indicator ကိုအစားကိုလာမယ် cc slant effect ကို order နဲ့ click တစ်ချက်နှိပ်လိုက်မယ်အဲ့နေရာမှာကျွန်တော်တို့က wiggle ဆိုပြီးတော့ wingg အဲ့လို wiggle ဆိုပြီးတော့ရိုက်ထည့်မယ် winsa ပေါ့နော် 0.5 comma 15လောက်ထားမယ်ပေါ့နော်
0.5,15ထားမယ်လွတ်တဲ့နေရာမှာတစ်ချက်ချမယ်ပလေးကြည့်မှာပေါ့နော် keyboard ပေါ် space bar ကိုနှိပ်လိုက်လို့ရှိရင်ပလေးနေပြီဖြစ်ပါတယ်ဒါဆိုရင်ဒီ video file လေးထဲမှာသူကတက်ဝင်လှူရှားမှုပုံစံမျိုးကိုသူကရရှိလာမှာဖြစ်ပါတယ်ကဲဒီတိုင်းပါပဲကျွန်တော်တို့ကနေပြီးတော့ဒီအစားကိုလာမယ်အခုဒီဘက်ကမျက်ပင်လေးတွေဟာသူကအသေးပဲဖြစ်နေတယ်ပေါ့နော်အဲ့ဒါလေးကိုအရှင်ပြန်လှုပ်ရှင်နေဆိုရင်ကျွန်တော်တို့ကနေပြီးတော့လှုပ်လို့ရတယ်အဲ့ဒါကိုဘယ်လိုလုပ်မလဲဆိုတော့ခုနက Toggrass PNG ထဲက CC slant effect ကိုedit ကနေပြီးတော့ copy ယူပါမယ် copy ဒီ Toggrass ကိုလာမယ်ပေါ့နော်ဒီဘက် Toggrass ကိုလာမယ် edit page ရှာပါမယ် edit page ရှာလိုက်ပါမယ်play ကြည့်ပါမယ် play တဲ့အခါမှာသူကနှစ်ခုလုံးဟာလှုပ်နေတာကိုမြင်တွေ့ရမှာဖြစ်ပါတယ်ဒါကတော့ CC slant effect နဲ့နေပြီးတော့ကျွန်တော်တို့ဒီပုံအသေးကိုပုံအရှင်လှုပ်တဲ့ပုံနည်းစနစ်ပဲဖြစ်ပါတယ်ပုံသေးကိုပုံရှင်လှုပ်တာပေါ့နော်တိုင်ဝင်လှုပ်ရှားမှုတွေကိုလှုပ်လိုက်တာဖြစ်ပါတယ်ပုံမှန်အားဖြင့်ဆိုရင်ဒီမျက်ပင်လေးတွေက PNG ဖြစ်နေတယ် PNG ဆိုတော့အသေးပေါ့နော်ပုံသေးဖြစ်နေတယ်ပုံအသေးကိုကျွန်တော်တို့ကနေပြီးတော့အရှင်ဖြစ်အောင်တကယ်ကိုတိုင်ဝင်လှုပ်ရှားမှုဖြစ်အောင်ကိုကျွန်တော်တို့ကနေပြီးတော့ဒီ CC slant effect နဲ့နေပြီးတော့animation လုပ်တာပဲဖြစ်ပါတယ်အဲ့နေရာမှာကျွန်တော်တို့ကနေပြီးတော့ဒီမျက်ပင်လေးတွေကိုမလုပ်မလဲဆိုတော့သူရော motion blur လေးတွေဖွင့်မယ်motion blur လေးဖွင့်ပြီးတော့နောက်ထပ် layer တစ်ခုယူမယ် new ကနေပြီးတော့ adjustment layer တစ်ခုယူပါမယ်အဲ adjustment layer မှာအပေါ်ဆုံးကိုဆွဲတင်လိုက်ပါမယ်အပေါ်ဆုံးကိုဆွဲတင်လိုက်ပြီးရင် keyboard ပေါ်က shift key ရဲ့ space bar ရဲ့နှိပ်လိုက်ပါမယ် Gaussian Gaussian blur ဆိုပြီးတော့ကျွန်တော်ကဘာလုပ်မလဲဆိုတော့ရိုက်ရှာလိုက်မယ်ရိုက်ရှာပြီးတော့အဲ့ဒီ Gaussian blur ဆိုတဲ့နေရာမှာ blurriness ကိုမိမိတို့လိုချင်တဲ့အနေအထားလေးတွေကိုဆွဲတင်ပေးလို့ရဒါဆိုရင် Gaussian blur လေးဖြစ်တော့မှာဖြစ်ပါတယ်ဒါဆိုရင်သူကဒီ Gaussian blur ကဘယ်နေရာတွေကိုအဓိကတက်ရောက်လဲဆိုတော့ဒီဗီဒီယိုတစ်ခုလုံးကိုသူကတက်ရောက်နေမှာဖြစ်ပါတယ် Gaussian blur ကိုကျွန်တော်တို့က15လောက်ထားမယ်ဆိုရင်ပို့ပြီးတော့ဝါသွားမယ်ဒီလူပုံကိုလည်းတော်တော်လေးကိုဝါသွားမယ်ကျွန်တော်တို့ကလူပုံကိုအကြည့်ယူမယ်ဒီမျက်ပင်လေးတွေကိုပဲဝါစေချင်တယ်ပေါ့နော်ဝါစေချင်တယ်ဆိုရင်ဘယ်လိုမျိုးလုပ်ရမလဲဆိုတော့အခုနကကျွန်တော်ဒီနေရာမှာဒီ adjustment layer မှာလိုသလောက်ပေါ့နော်ဒီ ellipse tool လေးနဲ့မလုပ်လို့ရလဲဆိုတော့သူရောပန်တူနဲ့လည်းလုပ်လို့ရပါတယ်ပန်တူနဲ့လည်းကျွန်တော်တို့ကနေပြီးတော့လူပုံကိုအဓိကအကြည့်ယူမှာဖြစ်တဲ့အတွက်ပေါ့နော်ဒီလိုမျိုးလုပ်လိုက်မယ်ပြီးရင်သူကို keyboard ပေါ်က F4 ကိုနှိပ်ပါမယ် F4 ကိုနှိပ်ပြီးတော့ဒီနေရာမှာကျွန်တော်တို့က keyboard ပေါ်က U ကိုနှိပ်မယ်M ကိုနှိပ်မှာပေါ့နော် mouse ကိုနှိပ်ပြီးတော့အခုဆိုရင်ဒီအလေကားဟာလေးကဝါနေပြီးတော့အပြင်ကားဟာလေးကကြီးနေတယ်ကျွန်တော်တို့ကနေပြီးတော့အပြင်ကားဟာလေးတွေကိုဝါပြီးတော့ဒီလူပုံရှိတဲ့နေရာကိုအကြည့်ယူမယ်ဆိုတော့ဒီ add to subtract ကိုလုပ်ပေးရမှာဖြစ်ပါတယ် add to subtract ကိုလုပ်ပေးလိုက်တာနဲ့ဒီအပြင်ကားဟာလေးတွေကဘာဖြစ်လဲဆိုတော့ဝါတော့ပြီးတော့ဒီအတွင်းပိုင်းပေါ့နော်လူရှိတဲ့နေရာကြတော့ကြည်တော့မှာဖြစ်ပါတယ်ပြီးရင်တော့ keyboard ပေါ်က shift ရဲ့ F ရဲ့ကိုနှိပ်ပေးရမှာဖြစ်ပါတယ်ဖတ်တာပေးရမှာပေါ့နော်ဘာကြောင့်လဲဆိုတော့ကျွန်တော်တို့ကဒီအပြင်မှာဝါနေပြီးတော့ဒီအထက်မှာကြည်နေတဲ့ဆိုရင်တော့လူတွေကလှုပ်ထားတယ်ဆိုတဲ့ဟာလေးကိုမြင်ရမှာဖြစ်ပါတယ်အဲ့လိုမျိုးမတိမတာလေးသဘာဝဆင်အောင်အတွက်ကျွန်တော်တို့ဖတ်တာကို50လောက်ထားပါမယ်ဖတ်တာကို50လောက်ထားပြီးတော့ဒီ mesh လေးတွေကိုလည်းကျွန်တော်တို့ကအတိုင်းတာတစ်ခုတည်းကိုမလုပ်လို့ရလဲဆိုတော့ကြည်ပေးလို့ရတယ်ဗောနော်ဖက်တာကိုတင်လို့ရပါတယ်မိမိလိုချင်သလောက်တင်ထားပေးလို့ရတယ်ဗောနော်ပြီးပြီကဲဒါဆိုရင်တော့ဒီမှာလူပုံကိုအကြည့်ယူပြီးတော့ဒီဘေးနာသားလေးတွေကိုဝါပြီးတော့ဖြစ်ပါတယ်သူရောမျက်လုံးလေးအဖွင့်ပိတ်လေးလုပ်ကြည့်လို့ရပါတယ်မျက်လုံးအဖွင့်ပိတ်ကတော့ဒီဘက်မှာ Photoshop ပုံစံမျိုးပဲဒါဆိုရင်အကုန်လုံးကြည်နေတယ်ဗောနော်အဲ့ဒါကိုကျွန်တော်တို့ကဝါလိုက်တယ်ဒီလူကတော့သူကအကြည့်မှာအကြည့်အတိုင်းပဲထားပြီးတော့ဒီဘေးနာသားလေးတွေက
နေပြီးတော့ camera lens blur effect လေးထည့်တဲ့ပုံစံမျိုးကိုကျွန်တော်တို့ဖန်တီးတာဖြစ်ပါတယ်ဒါရုပ်ရှင်ဇာတ်ကားတွေ MTV တွေရိုက်တဲ့အခါမှာဒီလိုမျိုး effect တွေကိုသုံးပြီးတော့ကျွန်တော်တို့လူပုံကိုအကြည့်ယူပြီးတော့ကျန်တဲ့အရာဝတ္ထုလေးတွေကိုပေးဝါထားတဲ့ပုံစံမျိုးလေးတွေကိုကျွန်တော်တို့ဒီနေ့စနစ်နဲ့နေပြီးတော့ဖန်တီးလို့ရမှာဖြစ်ပါတယ်ဇာတ်ကားတော်တော်များများမှာလည်းဒီလိုမျိုးနေ့စနစ်တွေကိုအသုံးပြုတာများပါတယ်ကြည့်ဒါဆိုရင်တော့ CC slant effect ကိုသုံးပြီးတော့ကျောင်းသူကျောင်းသားတွေဒီvideo editing တွေလုပ်တဲ့အခါမှာပဲဖြစ်ဖြစ်ပေါ့နော်MTV တွေရိုက်တဲ့အခါမှာပဲဖြစ်ဖြစ် MTV တွေ editing လုပ်တဲ့အခါမှာပဲဖြစ်ဖြစ်မင်္ဂလာဆောင်ပွဲတွေကို editing လုပ်တဲ့အခါမှာပဲဖြစ်ဖြစ်နောက် action ဇာတ်ကားလေးတွေကို editing လုပ်တဲ့အခါမှာပဲဖြစ်ဖြစ်ပေါ့နော် editing သမားတွေပေါ့နော် editor တွေအတွက်တော်တော်လေးကိုအကျိုးရှိမယ်လို့ယုံကြည်ပါတယ်အားလုံးပဲကျေးဇူးတင်ပါတယ်ဒီဗီဒီယိုသင်ခန်းစာဖိုင်လေးကိုကြိုက်နေတဲ့ဆိုရင်တော့ like and share လေးဖြင့်အားပေးနိုင်ပါတယ်ကျွန်တော်တို့ရဲ့ YouTube channel ကို subscribe တခါမှမလုပ်ရသေးဘူးဆိုရင်ကျွန်တော်တို့ရဲ့ YouTube channel ကို subscribe လေးလုပ်ထားပေးဖို့တောင်းဆိုပါတယ်ဒီ YouTube channel ကနေတင်ပေးနေတဲ့သင်ခန်းစာလေးတွေကအကျိုးတစ်စုံတစ်ခုရှိခဲ့မယ်ဆိုရင် like and share လေးဖြင့်အားပေးနိုင်ပါတယ်နောက်ထပ်ဗီဒီယိုသင်ခန်းစာဖိုင်မှာကျောင်းသူကျောင်းသားတွေနဲ့ပြန်လည်ဆုံတွေ့ကြပါမယ်အားလုံး bye bye